အသေးသက်တာသူ့ဘာလို့အသေးသက်တာပြောပြဟမ်သူ့ဘာလို့အသေးလို့တာကမာလေတလေးကိုချေးနေရတယ်လူတိုင်းကတော့ချစ်ကြတယ်စိတ်ကောင်းရှိတာဟုတ်ငါဂျုံထဲမှာဆိုရင်လေငါနေအောင်မရဘူးကမာပဲလူကြီးတွေကချစ်ကြတာကမာလေအတန်တက်သွားရင်လေအတန်တက်ကဘာမှသူ့ကိုမရဘူးညောင်းတဲ့ကိုရောက်အောင်လုပ်ထားအားလုံးပဲမင်္ဂလာပါကျွန်တော် YouTube channel နဲ့အားလုံးပြန်လည်ကြိုဆိုလိုက်ပါတယ်ဗျကျွန်တော်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာပေါ့နော်ဒီရန်ကုန်ကစက်ရုံမှာဝန်ထမ်းချင်းချင်းကိုမှမနာလိုလက်စိတ်ကြောင်းနဲ့အောက်လန်းနဲ့ပြူစားခံရတဲ့အမကြီးတယောက်ပဲဖြစ်ပါတယ်ဗျအကြောင်းလည်းပဲပေါ့နော်သူကဆင်မောဒီဆရာထုခန့်ကျော်စီတွားပြီးတော့ပြောကကူးခဲ့တာပဲဖြစ်ပါတယ်ဗျသူကဒီဗီဒီယိုထဲမှာဆိုရင်တော့အကြောင်းစုံရှင်းပြပေးထားတာဖြစ်တဲ့အတွက်ကြောင့်ဒီဗီဒီယိုလေးကိုစနေဆုံးနေကြည့်ဖို့ကျွန်တော်မိတ်ဆွေတို့တိုက်တွန်းချင်ပါတယ်ဗျနောက်ဆင်းဗီဒီယိုလေးကိုစလိုက်အောင်ဗျအသေးသက်တာသူ့ဘာလို့အသေးသက်တာပြောပြဟမ်သူ့ဘာလို့အသေးလို့တာကမာလေတလေးကိုချေးနေရတယ်လူတိုင်းကတော့ချစ်ကြတယ်စိတ်ကောင်းရှိတာဟုတ်ငါဂျုံထဲမှာဆိုရင်လေငါနေအောင်မရဘူးကမာပဲလူကြီးတွေကချစ်ကြတာကမာလေအတန်တက်သွားရင်လေအတန်တက်ကဘာမှသူ့ကိုမရဘူးညောင်းတဲ့ကိုရောက်အောင်လုပ်ထားကမာတရားရှိမလားအောင်လို့ရအောင်လုပ်ထားတာငါကြောင်လုပ်ထားတာဒီကမာတကယ်ဆရာရှိဘာပဲလုပ်နေတာခါရအောင်ပိတ်ချတာပိတ်ချတာပိတ်ထားတာပိတ်ထားနင်လှုပ်ထားတာတခုမှမကျန်အကုန်ပြန်ယူရနော်သိလားနင်လှုပ်ထားတာမှန်တယ်မြမြုံမုံတမုံနှမ်းတစ်စီတော့မကြံခဲ့စင်နဲ့အကုန်ရိုက်ထုတ်သွားအကုန်ရိုက်ထုတ်သွားနော်နင်ကကောင်းကောင်းလေးပြောနေတယ်သိလားနင်တို့လေဘင်းနဲ့မှာအပန်မထွက်အောင်လှုပ်ထားတဲ့ဟာမှန်တယ်မြအကုန်ယူသွားဘယ်မှာဘာမှမကြံခဲ့စင်နဲ့နှမ်းတစ်စီတော့မကြံခဲ့ခက်ချမ်းချမ်းရိုက်ထုတ်ပြီးငေါ့အကောင်းပကတိတိုင်းထားခဲ့ပြီဘာတခုမှမကြံခဲ့သေးနဲ့နော်ဒီမုံတမုံနှမ်းတစ်စီတော့မကြံခဲ့သေးနဲ့ရိုက်ကုန်ထုတ်ခက်ချမ်းချမ်းရိုက်ထုတ်ပြီးတော့ငါ့ကိုဘာမှမကြံခဲ့သေးနဲ့နေမကြံရင်ငါကျမ်းပါသေဝါလိမ့်မယ်ငါလုံးရင်ညင်တသားလေးပြန်ထုတ်ကိုင်းနေပြအောင်မလုံးနဲ့နော်တော့ပြပြချင်းထုတ်ဟိုခြိပြားကြီးထုတ်ချခြိပြားကြီးသွားခြိပြားကြီးသွားတော့မလုံးနဲ့နော်ကြားလားသိလားသူများမလုံးနဲ့နော်သူများလုံးရင်နေပြန်ခံရလိမ့်မယ်သိလားနင်းဘဝပြတ်လိမ့်မယ်နင်းမိသားစုမိဟုံဟုံတောက်တက်ကဲ့သို့လောင်လိမ့်မယ်အကောင်းပကတိတိုင်းဖြစ်အောင်ငါ့ကိုလုပ်ခဲ့ပြီခုမကြံကုန်ထုတ်တော့အကောင့်တိုင်းထားခဲ့ပြီမိစ္ဆာတွေကျွန်တော်လှုပ်ထားတဲ့အရာမှန်သမျှမြုံမုံတမုံနှမ်းတစ်စီတော့မကြံခဲ့စင်နဲ့နော်ပြည့်ဖြူကြဲပြောအေးပြည့်ဖြူစကားပြောလို့ရပြီလားဟုတ်ရပြီခုနရလားခုနလေကောင်းမှာတက်ဆိုထားတယ်လို့ခေါ်လိုက်ခုလူခေါ်လိုက်လုံးဝပြောလို့မရဘူးလားခုနမရဘူးခုနကသူအဲ့လိုပြောလို့ရလားမရဘူးဘယ်လိုမရလားဘယ်လောက်ကြာပြီလဲကြာပြီအတန်မထွက်တာဘယ်လောက်ကြာပြီလဲ9နှစ်လောက်ရှိပါပြီကဲအရင်ကအဲ့လိုပြောလိုက်အရင်အဲ့လိုယူပြောဖို့တော့အားယူနေရတယ်
ပြောအတောင်မထွက်တာမင်းနဲ့ဘယ်လိုလုပ်သိတာ အမတော့ဒီကျွန်တော် brighter လုံးနေ အော် သူကဝါသနာပါ तू ကအရန်သဘောကောင်းတယ်ပြောနေတာငါလည်းမသိဘူး तू တော့သဘောကောင်းအဲ့လိုအရန်သဘောကောင်းလို့လှုပ်တာလေညီကိုညီဝန်ထမ်းမလည်းငါမသိဘူးဟုတ်လားဝန်ထမ်းမလည်းမသိဘူးဝန်ထမ်းချင်းချင်းပြန်လှုပ်တာညီတို့ရုံးရပဲညီတို့အခန်းထဲရပဲတရုံးနဲ့တခန်းထဲဟိုကိုကဟိုစိတ်ကောင်းရှိတယ်ဆိုတာဘယ်သူပဲဖြစ်ဖြစ်ကိုကလိုပေးခြင်းကင်ပေးခြင်းတယ်ပြောမယ်ဆိုညီကလူချင်းလူခင်ပေါ်တယ်तू ကစိတ်ကောင်းမရှိတော့ तू ဘယ်လိုချစ်မှာတော့ညီကစိတ်ကောင်းရှိတော့လူချင်းလူခင်များတာလေဟုတ်တယ်မလားအဲ့ဒါကိုမနာလို့လို့ညီကိုအသိလောက်တာစကားတော့ပြောမရဘူးကဲဟုတ်ပြီလား ဟုတ်ကဲ့ပါဆရာ ကဲအခုဘယ်လိုနေတော့ ပေါ့ပါတယ် ပေါ့သွားတယ်စကားပြောတာဘယ်လိုနေတော့ စကားပြောပေါ့ပါတယ် ပေါ့သွားအရင်ကစကားပြောရင်ဘယ်လိုနေတော့ ဒီထက်နေပြီးတော့အားယူပြီးတော့ပြောရတယ်ဆရာတခုခုဆိုရင်လေအားယူပြီးပြောရတယ်အခုကျတော့ပေါ့တယ်ပေါ့တယ်ဆ ခု ရာ နတော့မှဒီမှာလာခုတော့ကတော့အတန်တော်မထွက်ဘူး အတမထွက်ဘူးဆရာဟုတ် လုံးဝ သမီးရင်တော့တွေ့တော့တချင်းလေးပါဆိုပြီးတော့တွေ့ရတယ်ချင်းပါဆိုတယ်ဆရာ အရင်ကသင်းနေပါဆိုတော့ ဟုတ်လား နောက်ပိုင်းဟောတော့ ဩကဲအဲ့ဒါဘုန်းကြီးเจ้าမှာဘုန်းကြီးเจ้าကိုသွားပြီးတင်ငန်းရင်ဆုံးချရင်ဝတ္ထုရလှူပေးလိုက် ဟုတ်ကဲ့ဆရာ အဲ့ဒါလှူပေးလိုက်နောက်တစ်ချိန်နှစ်ချိန်ခုအောင်မယ် ဟုတ်ကဲ့ အဲ့ဆိုပြီးကောင်းပြီပေါ့နော်အခုတော့အတန်ထွက်လာပြီနော်ဗုဒ္ဓံတရဏံကိစ္ဆာမိ ဗုဒ္ဓံတရဏံကိစ္ဆာမိ ဓမ္မံတရဏံကိစ္ဆာမိ ဓမ္မံတရဏံကိစ္ဆာမိ သံဃံတရဏံကိစ္ဆာမိ တန်ခံတရဏံကိစ္ဆာမိ အဲ့ဒါအခုတရဏဂုံ၃ပါးယတနာမြတ်၃ပါးကိုရုပ်တော့ဘယ်လိုနေလဲ ပေါ့တယ် ဒါဟိုးနေရတော့ကုနေနဲ့ဟိုးနဲ့ဝင်ချတယ်အဲ့ဒါလေးကတော့ရိုက်ထားတယ်လိုင်းမတင်လို့ရတယ်နော် ဟုတ်ရတယ်ဆရာဟုတ်ကဲ့ ဆိုတော့အဲ့ဒီဖြူဖြစ်တဲ့ယောဂဝေဒနာတော့အတန်မထွက်တာပေါ့အတန်မထွက်တာဘယ်လောက်ကြာသွားလဲ ၄နှစ်ကျော်လောက် ၄နှစ်ကျော်လောက်ရှိပါနော်ဟုတ်ပြီ၄နှစ်ကျော်လောက်ရှိပါပြီဆိုတော့ဒီမှာမကုသခင်ဘယ်လိုတွေဖြစ်လဲဘယ်လိုခံရလဲ မကုသခင်မှာဆရာဟိုလေဟိုအသက်ရှူတွေချက်ပြီးတော့လေဘင်းတွေကလုံးဝဟိုစကားပြောဖို့အတွက်ကိုတော်တော်အားယူရ ညှစ်ထားသလိုခံစားရမလား အော်ညှစ်ထားတယ်လို့ခံစားတယ်လေဘင်းမှာအဲ့လိုညှစ်ဆွဲညှစ်ထားတယ်လို့ခံ နင် စား အသိလောက်တာတဲ့နင်တို့ယုံနေရပဲသိလား ဟုတ်ကဲ့ ခုတော့ easy ဖြစ်တော့ပါပြီနော်သမီးဒီမှာဘယ်နှချိန်ကုလိုက်လဲ ဟုတ်ဒါ၃ချိန်မြောက်ဆရာ ၃ချိန်မြောက်နော် ဟုတ်ကဲ့ဆရာ ၃ချိန်မြောက်မှာဘယ်လိုတွေဖြစ်လာလဲပြောပြပါဦး ၃ချိန်မြောက်ကူတဲ့အခါမှာတမီးဟိုပထ ၃ချိန်မြောက်ဆို2ချိန်ပေါ့ အော်2ချိန်မြောက်ကူတဲ့အခါမှာပထန်းရုပ်လိုက်တဲ့အချိန်မှာဆရာဟိုကလေဟိုပထန်းကိုအင်းတိုင်းအားတိုင်းရွတ်နိုင်လာတယ်အင်းတိုင်းအားတိုင်းရွတ်နိုင်လာတယ်အတန်ကလုံးဝကိုကြည်ပြီးတော့မှဟိုမောတာတို့ဘာလို့အထက်ထက်ကစုပ်ယူထားတာမရှိတော့ ရှိ ဘူးဆ တော့ ရာဟုတ် ဆိုတော့အရင်အဲ့လိုပထမ်းရွတ်နိုင်လား မရွတ်နိုင်ဘူးဆရာ ပထမ်းမရွတ်နိုင်တာဘယ်လောက်ကြာပထမ်းမပူဇော်နိုင်တာဘယ်လောက်ကြာပါလဲ မပူဇော်နိုင်တာ3နှစ်ကျော်လောက်ဖြစ်သွားပြီဆရာ ဒီလည်းပဲဖြစ်ပြီးတဲ့အချိန်ပေါ့ ဟုတ်အဲ့လောက် အခုပြန်ပြီးပူဇော်လို့ရပါ ဟုတ်ကဲ့ ပထမ်းတော့ပူဇော်လို့ရပါ ထမ်း စကားပြောရတော့အဲ့လိုပြတ်ထားဆွဲထားသူရှိတယ် မရှိတော့ဘူးဆရာ မရှိတော့တတရာဖြစ်သွားပြီ တ နော် တရာဖြစ်သွားပြီ အဲ့ဒီပုံမှာရင်ထဲမှာဘလူပီတိဖြစ်ရတော့ ဟုတ်ဆရာပြောတယ် ပြောတယ်ငါလည်းမျိုးစောင့်ကြည့်နေတာ ဆရာလည်းကျေးဇူးတင် ကျင်းသေးပြီးခိုင်မာပြီးသူတကယ်ကောင်းပြီဆိုမှငါလိုင်းပေါ်တင်မဲဆိုပြီးတော့မှနှိမ့်ချိုက်ထားတဲ့ဟာလေးငါသိမ့်ထားတာလုံးဝကွတ်သွားပြီနော်အဖုံးကျောင်းမှာတင်ကန်းနေဆုံးကြနေဝတ္ထုလှူပွားလာ အော်လူပြီးပါဆရာဒါပေမဲ့ဟိုဟာလေဆရာလောက်ခန်းနဲ့အမားတော်တို့ကိုတွားပြီးတော့လောက်ခန်းတဲ့ဟာလေးကတော့ညီမဟိုမအားတာနဲ့မလုပ်ဖြစ်သေး နောက်နေ့သွားလို့လိုက် ဟုတ်ကဲ့ အားလည်းဆိုသွားပြီးလှုပ်မြန်မြန်လေးလှုပ်ပြီးလိုက် ဟုတ်ကဲ့ နော်အဲ့ဒါလှုပ်ပြီးလိုက်တလားဒါပထမလည်းပူဇော်လို့ရပါရဲ့လား ဟုတ်ကဲ့ဆရာဟုတ် ပြန်ပြီးပူဇော်လို့ရပြီအတန်လည်းပြန်ကောင်းလာပြီအတန်လည်းပြန်ထွက်လာပြီရင်လိုအားကြီးနဲ့ညှစ်ပြောစရာမလိုတော့အေးဟုတ်ပြီကတရှိကျမ်းမှာစချမ်းသာလုံးဆန္ဒအားလုံးတစ်လုံးတော့ပြည့်စုံရရှိပါစေကျမ်းမှာချမ်းသာပါဗျာကျမ်းမှာချမ်းသာပါဒီလာကြမလို့တော့အကုန်ကောင်းပါပြီလားကျမ်းမှာဟဲ့ဟဲ့ပုံမှာကျိုးတစ်ချောင်းတော့လဲခဏဆောင်နော်ကဲအမျိုးကြီးဒါတော့ဒီတည်းလာတာတဲ့သူကတော့အသိလောက်ထားတာပေါ့ဗျာသူယုံခံနေရပါပဲသူအသိလောက်ထားတာပေါ့စကားပြောလို့မရဘာလို့သဘောကောင်းတယ်သဘောကောင်းတယ်နောက်တစ်ခုကသူကဒီလူကြီးပဲဖြစ်ဖြစ်လူငယ်ပဲဖြစ်ဖြစ်ချိုချိုသားသားရင်ကြီးကြီးနဲ့သူကပြောမယ်ဆိုလို့ရှိရင်ဒါလူမျိုးရေးရောဘာရောညာရောဘာသာရေးရောဒီအကုန်လုံးအဆင်ပြေပြေလေးနဲ့ပေါင်းသိဆက်ဆံတဲ့အပေါ်မှာမနာလိုလို့ဟိုပေါင်းသိဆက်ဆံတဲ့နေရာမှာဆိုတဲ့နေရာမှာလည်းပဲကျွန်တော်တို့ဒါဆိုတော့လူချင်းလူခင်ပေါ်တယ်ဗျာလူချင်းလူခင်ပေါ်တယ်ပေါ့အဲ့တော့တစ်ဖက်ကဒါကိုကြည့်ပြီးတော့မှမနာလိုတော့လေဘင်းကိုဘယ်လိုခေါ်မလဲကျွန်တော်အတန်မထွက်အောင်ပေါ့နော်အတန်မထွက်အောင်ပေါ့ပြောမယ်ဆိုလို့ရှိရင်အသိလောက်ထားတာပေါ့အသိလောက်ထားတဲ့နေရာတစ်ခုမှာအတန်မထွက်ဘူးအတန်မထွက်တော့ပထမ်းတော်မှပူဇော်လို့မရ3နှစ်ကျော်သွားပြီတဲ့
အခုဒါနဲ့ဆို3ချိန်တော့အားလုံးကောင်းသွားပြီပထမလည်းပူဇော်လို့ရပါပြီစကားလည်းအတန်လည်းပြန်ထွက်သွားပြီအကုန်လုံးကောင်းသွားတဲ့ပုံမှာအယံဝန္တာပီတီဖြစ်ရတော့ပါရင်ဖြစ်ရတာလည်းပါရင်ဖြစ်ရကြိုအမတန်တန်လုံးလာပါတယ်နော်ကျွန်တော်ကတော့ဒီကလေးမလေးကျိန်းနေပြီဆိုတော့မှ line ပေါ်တင်ဖို့လို့ဟိုနေ့ကပယောကထုတ်တဲ့ဟာလေးပါကျွန်တော်တိတ်ထားတယ်ဒီနေ့တော့3ချိန်မြောက်မှာအားလုံးကောင်းသွားတဲ့အပေါ်မှာကျွန်တော်အမျိုးတွေကိုပြန်လည်ပြီးတော့မှဘုဒ္ဓတာအနေနဲ့မျှဝေမှာဖြစ်ပါတယ်အားလုံးသောမျိုးပေါင်းဒီလိုကောင်းလို့တက်ရှိလို့ကြမ်းမှကြပါစေလို့เนาะဒီညနေကာရပြီးပါဗျာကာရပြီးပါကဲဗီဒီယိုလေးတော့ဒီလောက်ပါပဲဒီဗီဒီယိုလေးကိုစနေဆုံးနေကြည့်တယ်မိတ်ဆွေတွေဆိုရင်တော့ဒီဗီဒီယိုရဲ့အကြောင်းအရာလေးကိုနားလည်မယ်လို့လိမ့်မယ်လို့လည်းထင်ပါတယ်ချို့လူတွေတော့တော်တော်မှကြောက်စရာကောင်းတာပဲချင်းချင်းအောင်မှာဝန်နဲ့ချင်းချင်းအောင်မှာမနာလူလက်စိတ်ကြောက်နေခုလိုမျိုးလောက်စရာလူလိမ့်မယ်လို့လည်းကျွန်တော်တို့မထင်ပါဘူးမိတ်ဆွေတို့အမြင်မှာလည်းဒီဗီဒီယိုရဲ့ comment အောက်မှာတစ်ချက်လောက်ဝင်ရောက်ပြီးရေးပြီးတော့ကြပါအောင်ဗျဒီဗီဒီယိုလေးကိုစနေဆုံးနေကြည့်တဲ့မိတ်ဆွေတယောက်တူချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ဗျကျွန်တော်ဒီဗီဒီယိုလေးကိုလုပ်ပေးလိုက်တဲ့အကြောင်းအရာဆိုရင်လည်းကျွန်တော်မိတ်ဆွေတို့ဘုရားရစေခြင်းလို့ပဲဖြစ်ပါတယ်ဗျနောက်တဲ့ဗီဒီယိုဒီမှာဆိုရင်လည်းခုလိုမျိုးဘုရားရမယ်အကြောင်းအရာလေးတို့တင်ဆက်ပေးတော့မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို like and subscribe တွေနှိပ်ပေးဖို့ကျွန်တော်မိတ်ဆွေတို့ကိုတောင်းဆိုချင်ပါတယ်ဗျဟုတ်ကဲ့အားလုံးပဲကျေးဇူးတင်ပါတယ်ဗျ